ဟုတ်ကဲ့ပါဆက်လက်ပြီးတော့ဒီနောက်ထပ်တစ်ဆက်ပေးမှာတော့စီးပွားရေးနဲ့ဆိုင်တဲ့အကြောင်းအရာပေါ့ခုဟုတ်လကက်ဲ့တော့ပမေါ့ှဆိုလို့ရှိရင်ဒေါ်လာဈေးတွေပေါ့နော်ဒါတွေကဒါမြင့်တက်မှုတွေရှိနေတယ်ဟုတ်ကဲ့ဒီဒေါ်လာဈေးနဲ့ပတ်သက်ပြီးတော့ဒေါ်လာဈေးကြောင့်ပေါ့နော် HMA ဈေးကွက်ဒီဟာကတော့တိတာတဲ့ရိုက်ခတ်မှုရှိဘူးဆိုပြီးတော့ HMA လုပ်ငန်းရှင်တွေကနေပြောကြားထားတဲ့အကြောင်းအရာပါဟုတ်ကဲ့ပါဒီလက်ရှိမှာဆိုလို့ရှိရင်အမေရိကန်ဒေါ်လာဈေးအနေနဲ့ကစံချိန်တွေမြင့်တက်လာတဲ့အချိန်မှာပဲအရင်ကတည်းကအယောင်းဝယ်အေးနေတဲ့အင်ချမ်မီဈေးကွက်ကိုတော့တည်တည်တသာရိုက်ခတ်လာတာမျိုးမရှိသေးဘူးဆိုပြီးအင်ချမ်မီလုပ်ငန်းရှင်တွေကနေတုံ့တက်ပြောဆိုထားကြပါတယ်ဒီလိုပြောဆိုမှုဟာဆိုလို့ရှိရင်တော့ရန်ကုန်မြို့တပ်မတော်ခန့်မှာပြုလုပ်ခဲ့တဲ့အင်ချမ်မီအယောင်းပြပွဲဒီပြပွဲမှာဆိုလို့ရှိရင်တက်ရောက်လာတဲ့သူတွေကပြောဆိုထားတာလည်းပဲဖြစ်ပါတယ်ခင်ဗျဟုတ်ပါတယ်ပြီးခဲ့တဲ့ဒါဒီဇင်ဘာလ16ရက်မှာဆိုရင်ဘဟုဗန်ရဲ့သက်မှတ်ဈေးအရာအမေရိကန်ဒေါ်လာကိုဒါမြန်မာငွေကျပ်အနေနဲ့1365ကျပ်သာရှိပေမဲ့လည်းတကယ်အပြင်ဈေးကွက်မှာဆိုရင်ဒါ1480နဲ့အထက်ကိုရောက်ခဲ့တဲ့အချိန်လေးရှိတာပါဒါဟာဆိုရင်ဒါတစ်ကမ္ဘာလုံးမှာဒေါ်လာဈေးမြင့်တက်တာကြောင့်လည်းဖြစ်တယ်ဆိုပြီးတော့စီးပွားရေးပညာရှင်တွေကသုံးသပ်ထားတာဖြစ်ပြီးတော့ကမ္ဘာနိုင်ငံအများစုမှာဆိုရင်လည်းအခုလိုမျိုးစီးပွားရေးရိုက်ခတ်မှုတွေရှိလာတယ်လို့သိရပါတယ်ဒါပေမဲ့လည်းမြန်မာအင်ချမ်းမြေဈေးကွက်မှာဆိုရင်တော့တိတာတဲ့ထိခိုက်မှုမျိုးမရှိဘဲနဲ့ဒေါ်လာနဲ့တိဆောက်ရတဲ့အစအဦးတွေအတွက်ကိုပဲဒါအနည်းငယ်ထိခိုက်မှုရှိတယ်ဆိုပြီးတော့အင်ချမ်းမြေလုပ်ငန်းလောက်ကန်တဲ့သူတချို့ကတော့ပြောကြားထားရလဲဖြစ်ပါတယ်ရှင့်ဒီမှာဆိုရင်ဒီမြန်မာနိုင်ငံအင်ချမ်းမြေဈေးကွက်ပေါ့နော်ဒါဆိုလို့ရှိရင်ပြီးခဲ့တဲ့ဒီ2014ပေါ့နော်အဲ့လောက်ကလေးကနေပြီးတော့ဆက်ပြီးတော့ဒါဈေးကွက်အေးနေတဲ့အနေအထားမျိုးရှိခဲ့တယ်ဒီအစိုးရပြောင်းလဲကာလမှာဆိုလို့ရှိရင်အင်ချမ်းမြေဈေးကွက်တွေပြန်ပြီးတော့လှုပ်မယ်ဆိုပြီးလုပ်ငန်းရှင်အချို့ကနေပြီးတော့မျှော်မှန်းထားကြမယ်လည်းပဲသူတို့မျှော်မှန်းထားကြတယ်လို့လည်းပဲဒါဖြစ်မလာခဲ့ဘူးပေါ့နော်ဟုတ်ပါတယ်လက်ရှိမှာဆိုလို့ရှိရင်လည်းပဲဒီအယောင်းဝယ်အထက်ကိုပဲဒီဈေးကွက်တွေမှာပြန်ပြီးကြည့်မယ်ဆိုလို့ရှိရင်တော့ငါးဈေးကွက်ဒါကတော့တွက်တဲ့အနေအထားမျိုးရှိတယ်ပေါ့အယောင်းဝယ်ဈေးကွက်ကတော့အမေရိကန်နေတဲ့သူတွေလောက်ပဲဝယ်တဲ့အနေအထားမျိုးတွေမှာရှိတဲ့အနေအထားမျိုးကိုလည်းပဲဒါဈေးကွက်တွေကတည်ရတယ်ပေါ့နော်ဟုတ်ကဲ့ကိုဒီမှာဆိုရင်ဒီအင်ချမ်းမြေလုပ်ငန်းရှင်တွေသူတို့တွေပေါ့နော်သူတို့တွေအနေနဲ့ဆိုလို့ရှိရင်လည်းပဲဒီလိုမျိုးအင်ချမ်းမြေလုပ်ငန်းလုပ်ကိုင်တဲ့သူတွေအနေနဲ့ကလည်းပဲအင်ချမ်းမြေပြဝဲတွေကိုအတာအားကိုးပြီးတော့သူတို့အနေနဲ့အယောင်းမြင့်တင်တွေလှုပ်ဆောင်နေရတယ်ဆိုပြီးတော့လည်းပဲဒါလုပ်ငန်းရှင်ချွဲပြောဆိုထားမှုတွေရလည်းပဲတည်ထားရတယ်ပေါ့နော်ဟုတ်ပါတယ်လက်ရှိမှာဆိုရင်လည်းဒါလက်ရှိပေါ့နော်မြမအင်ချမ်းမြေဈေးကွက်ကိုပြန်ကြည့်မယ်ဆိုရင်ဒါမြမအင်ချမ်းမြေဈေးကွက်ကတက်ဆင့်ပေါ့နော်ပြန်လဲပြီးတော့ရောင်းလိုတဲ့သူတွေသာအဝယ်များပြီးတော့ဒီအသစ်ဆောက်တဲ့အစားအဥ်တွေမှာဆိုရင်လည်းအရေးကြာစနစ်နဲ့ရောင်းပေးနိုင်မှာပဲအဆင်ပြေရဆိုပြီးတော့ဒါဆောက်လုပ်ရေးလုပ်ငန်းရှင်တချို့ကတော့ပြောကြားထားတာပါဒါပေမဲ့လည်းမြမအင်ချမ်းမြေဈေးကွက်အတွင်းမှာတော့အထက်မြင့်ပေါ့နော်အထက်မြင့်နဲ့ကိုနိုတိုက်ခန်းဈေးကွက်ကတော့ပြည်ပရင်းနှီးမြှုပ်နှံမှုတွေဝင်လာတာဖြစ်ပြီးတော့စင်ကာပူနိုင်ငံကတော့ဒါလက်ရှိမှာဆိုရင်အများဆုံးဝင်ရောက်မြှုပ်နှံထားတဲ့အခြေအနေမှာရှိရဆိုပြီးတော့လည်းသိရှိရပါတယ်ရှင့်ဟုတ်ကဲ့ပါအခုဆိုရင်ဒါတစ်ဆက်ပေးကြတာကတော့လော်လော့ဖြစ်နေတဲ့ပေါ့နော်ဒေါ်လာဈေးနဲ့အင်ချမ်းမြေဈေးကွက်ပေါ်မှာရိုက်ခတ်မှုရှိမရှိဆိုတဲ့အခြေအနေဒါနဲ့ပတ်သက်ပြီးတော့လုပ်ငန်းရှင်ချိုးရဲ့ပြောဆိုထားမှုတွေအရဒါပြန်လည်ပြီးတစ်ဆက်ပေးကြတာပေါ့ဟုတ်ပါ